့ဒီပွဲလေးတက်ရောက်ဖို့ဖိတ်လို့ရှိပွဲတက်ရောက်ဖြစ်တာပေါ့နော်ပြီးတော့ဒီကွန်ထရိုးရောဒီမှာဖူကောက်တယ်လည်းပါတယ်လို့လည်းပြောရဲပေါ့နော်အဲ့တော့လာရောက်တက်ရောက်ဖြစ်တာပေါ့ပြီးတော့မင်းသစ်စားပွဲဆောင်ကလည်းရှိဖို့နဲ့အာမိတ်ဆွေဖြစ်နေတဲ့ခါကျသူ့ရဲ့ဆိုင်လေးကိုလည်းဖိတ်လို့လာဖြစ်တာပေါ့နော်အာအရင်မိုက်တာပေါ့နော်ဒီကွန်ထိုးမှာနေမယ်ဆိုလို့ရှိရင်ဒီကူတကာကြီး shopping ထွက်တာတော့အစားတောက်တော့ကိုတသက်သွားစရာမလိုပဲနေအာဒီကွန်ထိုးမှာနေနဲ့အဆင်ပြေတာပေါ့နော်အဲ့တော့မိုက်ပါရှင့်ဘောကတော့ကွန်ထိုးမှာနေရတာလည်းကြိုက်တယ်ဒါပေမဲ့ရုပ်ဘောကလုံချင်းနေရတာပို့သဘောကျတာပေါ့နော်အဲ့လိုမျိုးအော်ကွန်မီတာစုနဲ့ပေါ့အဲ့လိုမျိုးလုံချင်းလေးရတော့ပို့ပြီးတော့ကြိုက်တာပေါ့ကွန်ဒိုနဲ့လည်းကြိုက်ပါတယ်ဟုတ်အရင်ပြောစရာကောင်းတဲ့မိသားစုပေါ့နော်ရှင်ဘူရာအဖေမရှိတော့ဘူးအကိုမရှိတော့ဘူးအာအမေမရှိရပေါ့ပြီးတော့အမမအရင်ချစ်စရာကောင်းတဲ့တာလီတယောက်ရှိရဆိုတော့အိမ်ကအရင်ကိုပျော်ရွှင်စရာကောင်းတဲ့အိမ်လေးပေါ့နော်ဘူရောအိမ်မှာတော့အတိတ်ကတော့ကိုချစ်တဲ့သူတွေကိုနာမှာရှိနေတာကိုရဲ့ပျော်ရွှင်ဆုံးပဲလေပြီးတော့အမေရှိတယ်အမရှိတယ်သူတို့ရှိတယ်ဆိုတော့အတိနဲ့အရင်ကိုအာအေဂျင့်နဲ့ပြီးတော့လုံခြုံမှုအပြည့်ရှိရကိုတွက်ကလေဘာမှပူပန်စရာမလိုတော့ဘူးအိမ်အကြီးကြီးတဲ့ခန္ဓာကြီးရှိပြီးတော့ကိုရဲ့ကိုချစ်တဲ့သူတွေကိုနာမှာမရှိရင်ဘာလုပ်မှာလဲနော်အတိတ်ကကိုချစ်တဲ့သူတွေကိုနာမှာရှိပြီးတော့အိမ်စစုပ်ပြပြလေးမှာလည်းနေနိုင်တယ်ရှင်ဘောကတော့အတိတ်ကတော့ကိုချစ်တဲ့သူတွေကိုနာမှာရှိဖို့ကိုရဲ့အမေနဲ့အမပေါ့နော်အတိတ်ကသူတို့ရှိနေရဆိုရင်ရှင်ဘောဘယ်အိမ်မှာဖြစ်ဖြစ်တိုက်ခန်းဆိုလည်းနေတတ်တယ်နေနိုင်တယ်ပေါ့နော်ဟုတ်ရှင်ဘောတွက်ကမိသားစုကဘယ်အချိန်မှဖြစ်ဖြစ်ပေါ့နော်ရှင်ဘောပျော်ရွှင်နေရအချိန်မှဖြစ်ဖြစ်ရှင်ဘောအောင်မြင်နေရအချိန်မှဖြစ်ရှင်ဘောအာစိတ်ညစ်နေတဲ့အချိန်ပဲဖြစ်ဖြစ်မိသားစုဆိုတာရှုဖို့အတွက်အာခွန်အားပဲလीเนาะဒါရှုဖို့မှမဟုတ်ဘူးအမားတို့လည်းအမားတို့စိတ်ညစ်တဲ့အချိန်လည်းရှိမှာပဲဒီချိန်မှာဆိုအမြဲကိုယ်အမြဲခွန်အားပေးနေတာကိုယ့်ရဲ့မိသားစုပဲဖြစ်မှာပဲလीဒါတော့ပေါ့เนาะရှုဖို့အမေနဲ့အမတော့ရှုဖို့အတွက်အရန်ကိုအမ်ပတ်ဖက်အဖြစ်ဆုံးပေါ့အမေနဲ့အမပေါ့เนาะသူတို့တွေရဲ့တမိဖြစ်ရတာဂုဏ်ယူတယ်ရှုဖို့ဝင်နေရောက်လို့ရှိရင်ရှုဖို့က we love တင်နေတူတူပေါ့เนาะဒီအစည်းအုံးမှာဆိုင်းတွေတော်လူပြင်မယ်ပေါ့เนาะပြီးလို့ရှိရင်ဝင်နေကြတယ်မွေးနေ့ကလေးခွဲပြစ်မယ်ပေါ့အဲ့ဒီတခါမွေးနေ့ကအသက်28နှစ်ပြည့်ပြီအသက်ကြီးပြီပေါ့နှစ်တိုင်းဆိုမှမနစ်ကစပြီးတော့ဖြတ်သန်းပြစ်တာပေါ့နော်ဒီနှစ်ကတော့ဘလို့ surprise တွေလာမလဲတော့မသိပါနဲ့အခုပဲလက်ထဲမှာပစ္စည်းလေးတစ်ခုရောက်နေပြီပေါ့နော်ရွှေစဲကျိုးလေးရဲ့လက်စွပ်လေးရဲ့ဒါသူတို့ဟိုတမိုးထားပြီးတော့ပေးရလက်ဆောင်လေးပေါ့နော်ကျေးဇူးအများကြီးတင်ပါတယ်ဒီဘုဒီစဲကျိုးလေးနဲ့ဒီလက်စွပ်လေးနဲ့ပေါ့နော်အားလေးလက်ဆောင်ရထားပါတယ်ဟုတ်ဒီနှစ်ကတော့ရှင်ဘုဟိုဆိုင်တွေတော်လူမယ်ပေါ့နော်ပြီးတော့ရှင်ဘုဖန်နေနဲ့ပဲမွေးနေ့ကိတွေခွဲမယ်ပေါ့ဆိုင်တွေကဒီပေါ့နော်ရှင်ဘုတို့ဒီအမှုပညာညီကိုမောင်နှမတွေကအမ်အစင်မပြေတဲ့သူတွေနဲ့နောက်ပြီးတော့အမေများအဖွဲ့မမများအဖွဲ့နဲ့အဲကိုလူကျော်အဖွဲ့ကိုသွားပြီးလူပြစ်မယ်ပေါ့နော်ဒီနေ့ကတော့အရင်ရှင်ဘုတို့မှာမဖို့လည်းအများကြီးမရှိဘူးအဲ့တော့လှူမဲ့အလူလောက်ကိုပဲရှင်ဘုတို့ပတ်စံစုပြီးကြံတဲ့ဟာလေးတို့ကလေးတွေကိုအစင်ပြေတဲ့နေရာလေးမှာပဲဗတ်တိတ်ကိတ်လုပ်ပြီးတော့ဘောဘာလေးပဲဖြတ်တန်းပြင်ပါပါတော့ကိုမွေနေဆိုပြီး heavy လောက်ထားတာမျိုးတော့မရှိဘူးအတိကတော့ဒါနာလေးလုပ်ပြီးတော့ပဲဖြတ်တန်းခြင်းပါတယ်ဟုတ်